La mattina a Tano, le uova abbiamo le... Chiamate, mamma. Quindi le uova sono stato un po' di dire. Non si chiamare, io. Non ho già visto, io ho già. Chiamate, mamma. Ma pensiamo un po' di andare in ama, io ho già venuto. Ok, ti go. ไอ้นี่เนี่ยซะจัดตาดิอิงเกเรียก็มาตั้งแต่ซะจัดตาดิเดี๋ยวๆผมก็เลยหาเนี่ยจัดไปกูโอเคไอ้นี่เชลเลยผมว่าเนี่ยสุดดูดูเดี๋ยวมาบ่เนาะไอ้ว่าไอ้นี่เชลนี่ก็จัดเลยสรุปว่าสุดยอดเลยสุดยอดสุดยอดไอ้นี่เนี่ยเนาะผมว่าไอ้ไอ้ตุ๊กโกกูไอ้ไอ้นี่เนี่ยพี่รออเมียมามี่เลยเนี่ยอเมียมามี่เนาะผมสุดยอดเลยอมูยาลีโหมั่นพี่ ไม่ได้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 
好啊啦，我哎，我说啦，包是多啊，那我啊，都弄嘛，我还搞多一家，弄嘛，一家来搞多啦，包是啥？啊，他弄那啥来钱啊？啊，差你个，差你个，哎，那个老婆那个毛尿包那个，哎呦，那个南北七里，南北七边啦，你看，你看，这这里有出样吗？ทีนี้เลยจ้ะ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 ท
ไม่ไปเข้าไหนเนาะไปก็ยังมีว่าคุณน่ะเจออยู่คนเนี้ยโหว่าล่ะซ่าตอดเลยพอชูชันได้อ่ะเนาะใช่มั้ยแล้วอารมณ์เตียลงมาเนี่ยสิงห์เดียวกว่าชูชันเนี่ยก็แล้วตึกอยู่ดีดูว่าดูอ้าปากก็คงจะไม่ชื่อตัวตัวรู้สึกอ่ะโดนนี้จ้องได้นี่ครับอาหารได้ตัวปิดนี่สิตัวขนาดกูนี่เนี่ยปัดลงสิดาเนี่ยคว้าลงยาดีไอ้อาหารได้ขนาดกูนี่นะยาจันเลยกูจะก็ไอ้เนี่ยไอ้เนี่ยสิเออเราก็ทิ้งได้เนี่ยเนี่ยแล้วก็สอบท่องน่ะครับจําไม่ยาเราก็มาไปได้ว่าคือไอ้นี่ครับจําไม่ยาเราก็มาที่ได้ยาครับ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 นาราดีเนี่ยเสียรอดีที่ว่าทาชีวิตที่มาเนี่ยถ้าตายก็ไอ้อีกคนก็ตัวนาราดีก็ดีเพราะว่านี่โอโตเกเนี่ยมาตลอดมาเสียรอดีก็ใช่มั้ยนาราดีอ่ะไปได้ชีวิตที่บาบองครับก็ได้เสียรอดีเสียรอดีชีวิตเสียรอดีเสียยาดูเวลาแล้วก็ตัวโอโตครับอะไรล่ะคือโอโตการดูเส้นเนี่ยตัวนี้ไอ้ตัวเนาะตลอดมาตลอดมาเสียรอดีเนี่ยนะเจ้าตัวชาวทาเนี่ยก็ไปเนี่ยดูออกใช่มั้ยไปเนี่ยทุกแสงเนี่ยดูมั้ยเจ้าเนี่ยครับผมต้องไปนะต้องเนี่ยตัวเองต้องอยากจะซื้อเนี่ยต้องไปหาครับเอาก็ต้องหาเนี่ยถ้าจะประมูลนี่ต้องตัดแต่งอย่างเงี้ยครับโอ้ครับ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 เราอยากตรงนี้นะนะไอ้เนี่ยแล้วเนี่ยกูฉาคือเราก็มาได้พอเว้ยมาเลยไม่ชี้จ๋าล่ะเอ๊ะน้ําจอกเว้ยเนี่ยมันสุบเนี่ยกูเลยว่าเลยอ่ะอารมณ์อ่ะพี่สิรว่าสิแต่ว่าอันตรายชื่ออ่ะอันตรายจริงๆแต่นี่ขึ้นหลังของผมเนี่ยเราสิหลังของเนาะเนี่ยเราอันนี้พี่เราอยากตรงนี้นะပြီးတော့ကဲခါလေးဆိုတော့လောကအများကြီးလူတွေကလေးတွေတည်တယ်လေစားနေစတမလေးစားအများရန်ဒီပြီးတော့တဲ့အများရန်တော့တွေ့ဆုံရတာဟိုအပွဲလုံးတိုင်းဝင်းနေလုံးတိုင်းတွေ့ရအောင်ဒီကျတော့စစ်တနာပြောကဲတော့မရှိရရှိရတဲ့အစစ်တရားကိုလည်းစီုပ်တရားကြီးတော့ဟုတ်ကဲ့ဒီတပြီးမှကြည့်တယ်ညဘက်ချစ်ချင်းဒီလိုကအင်တာဗျူးကိုမကြည့်ဘူးသူကကြည့်တယ်ဟုတ်ကဲ့
ဘုံဘုံကြီးရည်ရည်တော့အဲ့ဒါဒီတော့လေအဲ့ဒါကအချင်းချင်းတော့ဘုံတော့ဘုံနဲ့ဖြတ်ကြည့်ပြီးတော့ဘုံဘုံကြီးကပြောတဲ့အချိန်မှာတော့ဒီပြီးတော့ဘုံဘုံကတော့ဘုံနဲ့တာရုံးနဲ့ပြောရတယ်ဒီတော့လည်းဒီပါလို့ဆိုတော့စိတ်ကမ်းပါလေမမမရတယ်ဒူရချင်းနဲ့စိတ်ကြီးပေါ့အဲ့လိုဖြစ်သွားတာလေဒီမှာအဲ့ဒါဒီပြီးတော့အဲ့လိုဖြစ်တဲ့အချိန်မှာကိုအဲ့ဒီပြီးတော့တကယ်ချင်းနဲ့ဖုန်းပြောနေချိန်မှာအမေရိကတကယ်ချင်းပဲမဆူဆူကဟဲ့တဲ့ငါပါမှာပေါ့တဲ့သူလည်းသူ့မွေးနေဆိုတော့နောက်ပြီးတော့တခါဒီပြီးတော့ရင်တကယ်ချင်းမပောက်အဲမပောက်ဆိုတာလေအဲ့ဒါလေးဟိုအမေရိကပဲဘဘုံရေ तू ကပါသူလည်းမွေးနေဆိုတော့ဒီကုန်းကစကားသိဖြစ်သွားတာပေါ့ဘုံရေဒီပြီးတော့ဒီထက်ကတူချင်းနေပြန်ပြန်ဆင်သွားတာပေါ့တော့ငါသူ့အဖေဆိုရင်လည်းဒါကျမလည်းသူ့ဖေပေါ်လက်ပေါ်နေကြီးပြင်းလာတာလေကိုကိုနဲ့ကိုကမကြီးကိုလေးလိုတားပါလေလိုဒီမိုဒီနဲ့သူ့ဖေနဲ့ဥပစင်တော့မရွှေ့ချင်တော့ဘူးဒီရန်တဘောကောင်းတယ်ဥပစင်ကိုဟုတ်တယ်ဟုတ်တယ်ဒီကမော်လိုင်းနဲ့ဒီမှာဒီမှာပျော်ပျော်ကြီးနေတက်တာပျော်ပျော်ကြီးနေတာတော့ ever ကြောင့်ကြီးဒီဟုတ်တယ်ရန်ပျော်တက်တယ်ဦးစင်းသွားလို့တော့ဦးစင်းသွားတတိယဦးချင်းကြီးသွားတတိယဦးချင်းကြီးဦးချင်းကြီးဆိုခုရှိတော့တော့ရှိတော့ဆုံးသွားကြီးဖလင်းနဲ့ကိုသူတင်ပေါ်တစည်းစည်းဝင်သွားရဘောကပြင်းမပြတ်မထွက်ရှိုးသွားတယ်အဲ့ဒါမျိုးတော့ဟာနီနာကမာလေးမမငယ်သူမဲ့ဒီဝတ္ထုငွေရတဲ့ကိုဆရာတော်ဘုရားကြီးကပို့ဖို့လေဒီဘားဆောင်လေးကိုမစောင့်နေတော့တဲ့ဒီဘားဆောင်လေးကစီမံကိန်း project လေးစီကိုကြီးဆောင်ပေးအမြင်ထားမှသူကထားတာတဲ့ဒါတော့ကိုဆရာတော်ဘုရားကြီးကတက်ခန်းတက်ခန်းအစ်စ်ပေါ့လေဒီခန်းလေးကိုပိတ်ထားလိုက်တာလေးကိုကိုချပေးလိုက်ပြီဒီလိုထဲမှုတွေအဲ့တက်ခန်းလေးကတတ်တတ်ရရလေးနဲ့ဒီကောင်းလေးတီတန်ကတရားထိုင်လို့ရတယ်ဝင်အဆောင်ပေါ်တိုက်ခန်းပေါ့ဒီလေးစီစီနေတဲ့တက်ခန်းအဲ့ဒါတွေကသူကဘယ်လိုလူမျိုးတွေမှာကျားတော့ချပေးတယ်လေဆိုတော့တကယ်ဟိုဘဝဤတာဒီပေါ်ဒီလူလိုလန်လေးပေါ့ဒီဈေးတာမှာလာပြီးတော့ဇာတ်သက်ပါနေခြင်းနေဆိုရင်အဲ့တော့သူကအလှူပေးပေးပေါ့ဒီမှာအဲ့ဝုဒုပဲဘလောက်ပြမှာတတ်မှတ်တယ်ဈေးအဲ့တော့ပရဟိတလုံကမှာပြန်တုံးတာပြန်တုံးတာဒီဆောက်ရတော့ဒါအလှူစီနည်းဆောက်ပြီးသွားတာအဲ့ရရှိတဲ့အခန်းကြီးအပေါ်မှာဆရာတော်ပြေပရဟိတလုံမှာသူကစင်းစရာနဲ့သူ့ဘာနာရေးဌာနနဲ့သူ့ရဲ့ဌာနဆိုင်ရာပေါ့သူကသူပရဟိတလုံကနေမှာပြန်ခွဲပေးလိုက်တယ်ပြန်ခွဲပြီးတော့ဘုဟုဒါမြေတော်ထုတ်ပြီးပြန်ဆက်ဆော့ပေးအနေနဲ့ဆရာတော်ဘုရားကြီးကဘုဟုဒီညာလေးကိုလေပရင်းတုံးကြီးသူသွားကြည့်ကြိုက်ရဲ့အမထားပြလိုက်ဓာကြီးထားပြလိုက်ပေါ့လေဓာကြီးထက်ပြောနေဒါပေမဲ့သတ်မှတ်ထားတဲ့ဒီပေးလူလူငွေပေါ့လေ320လေးကိုပုံမှန်လေးသွင်းသွားပြီတဲ့ဟို15တိပြီ5တိပြီစက်သက်လောက်ပေါ့လေအဲသွင်းသွားပြီသွင်းသွားပြီလို့ရတဲ့အမောင်လေးရက်သွားပြီဆိုရင်လည်းတင်းနေတဲ့တော့ပတ်တဲ့ညာလေးပေါ့လေညာထိုင်းနဲ့ထားမယ်မထိုင်းလည်းသူအနေထားရှိတယ်ဘုံကအနေထားကဟိုလက်ရှိအနေထားကဘာလို့မှန်းလဲအခုရရှိနေတာကပုံမှန်လေးတွင်းသွားရင်ဘုံကဘာမှမဖြစ်တော့ဘူး။ဒါစင်လေးပေါ့ကွာ။နှစ်သိန်းတိတိသုံးသိန်းလေးတိတိငါးသိန်းလေးတိတိပေါ့။ရသလောက်လေးတွင်းသွားမယ်ဆိုရင်ခြံလေးလိုပုံမှန်လေးပေါ့။ရရှိလေးနဲ့လေဖြတ်ပိုင်းလေးနဲ့ဘုံမှာဖြတ်ပိုင်းလေးရှိရင်ပြမယ်။တိုက်ပုံလေးလည်းပြအောင်လို့ဒီလာလေးတော့လည်းပေးထားပြီးပါပြီ။ဘုံကတော့ပေးထားပြီးတော့ဘုံကမနေသေးဘူး။ဘာလို့လဲ။ဘာလို့ကိုပေးရတဲ့ဟာအမောက်ကနည်းနည်းချင်ရတာလေ။ကိုယ့်ရဲ့ဗလာတရားလေးကလည်းတည့်ပေါ့တက်ရတာတမျိုးလေးမှန်ပါဘူးလို့ဇတိလေးပြပါတက်နေကြတော့လေကိုကအစင်လေးလေးပြပါဘူးဒီအဲ့တော့ကိုကဒီငပိုင်းအပေါ်မငယ်တို့အလေးနဲ့အစင်ပြေမယ်နောက်လာမယ့်အလူရှင်တွေကိုလည်းအရင်တစ်ခါလေးပုံပေါ်ပြောလိုက်တာလေဒီမှာတော့ဒီမှာစင်ရလေပုံပေါ်ဆက်ပြီးလုပ်မယ်ဆိုရင်အဲ့ပေါ်လားစင်ကြီးလေးအမာကံပေါ့အမာကံပေးပုံနေပေါ့အမာကံအတူကံပေါ့လေကိုကတကာတကာမကြီးပေါ့တလောက်လားစင်ကြီးလေးနှစ်သိန်းလေးပြပြီးသုံးသိန်းလေးပြပြီးပတ်ပူးပေးမယ်ဆိုရင်ပုံပေါ်အေးသေးမပြက်ပေါ့စင်တန်လေးသွင်းနေလို့ရှိရင်ဒီရဲ့အမောက်လေးနဲ့တွေ့မယ်ဆိုရင်ဒါတနည်းဆိုရင်ပြည့်သွားမှာလေပြည့်သွားတဲ့အခါကျတော့အဲ့ဒီကောင်ကပုတ်ကလေးပေါင်းနဲ့အပိုင်ဆိုပြီးတော့ချပေးလိုက်ပေါ့တမအဲ့တော့အဲ့ဒါမှတော့ပုံမစီတူလုံးချပြီးတော့ပုံမဒီခါလေးကိုခရေးသွားတာပုံမဆိုကပုံမအဒီဟိုအလူကဘယ်ချိန်မှာဗရိတ်အုံမှမသိဘူးလေဒီတက်မယ်အမောက်ပုံမှာသူကအဲ့30မပြည့်မှာသူက30လေးရက်ချင်ရမယ်40လေးရက်ချင်ရမယ်50အဲ့ရက်သွားတဲ့အချိန်ကျတော့နောက်ဘရိကမလာတဲ့ခါကျတော့စက်ပြီးဝင်မယ်အားကဘုံမှာတွေ့ရမယ်အားမရှိတော့ဘူးလေတွေ့ရမယ်အားမရှိတော့ဘူးလေဘုံကဘာလို့ဆိုဆွမ်းနန်းလေးကြွနေတော့ဒကာရမရေတူတယ်အဲ့ဒီဘောအထူဒါနာရရတယ်အားလေးဘုံကဆူလာတာလေးတကယ်ကိုဆူလို့နေပဲအဲ့လိုဆူကပြီးတော့ပြေးရမှာဘုံအဲ့လိုအနေကဖြစ်သွားတော့ဘုံကျွန်တော်မငယ်တော့နောက်ပိုင်းကတကယ်ကြီးအပေါင်းနေမေးဆိုရင်အထူဒါကမလေးဘာညာရှိဘုံကအခုလည်းအားကြီးရောက်တော့ပါဗျာရောက်ပါဘုံကအားကြီးနေတယ်အားကြီးအားလုံးဝိုင်းပြီးတော့ဟိုဖြစ်တာဘောဘုံကြီးကိုကြည့်ကြတာဘုံကတရင်အကြောင်းကြဘောဘုံကြီးလာတဲ့ဒီလေးအမာခံတော့တလောက်ကိုပန်းလေးတော့တော့ထူနိုင်ပါတယ်နည်းစီပြည်နားစီပြည်ညီမတို့ပါပါပါတော့အဲ့ဒါဆိုတော့ဘုံဘုံအကူကြီးပေးတော့တော့ဘုံကအင်ဒီလေးမပြတ်တာလာတဲ့ဒီလေးခြံံပေါ့လေတတ်မှတ်တဲ့ခြံံလေးတော်တော်ပြန်သွားမယ်ဆိုရင်ဘုံကငနာတော်လို့ပေါ့တောက်ချောက်ပေါ့လေဆိုတော့တရေသုံးရပြီဆိုတော့အကြောင်းလေးပေါ့နော်တင်ပါဗျာဆက်ဆက်ကူညီပေးပါတော့နော်တင်ပါဗျာတင်ပါနည်းစီပြည်နားစီပြည်တင်ပါပါမှန်ပါတင်ပြီးတော့မှာပါဘုံမလေးသွင်းလို့ရတော်ပြီပေါ့နောက်မှဘုံမလေးသွင်းလို့ပေါ့တောက်ချောက်လေးပေါ့တင်ပြီးတွဲလေးတွေနဲ့တိတ်နောက်ဆုံးအဆင့်ပေါ့လေတင်ပါအဲ့တော့ဒီဘုံမလေးသွင်းလိုက်ကတောက်ချောက်လေးကဆန်ညာလို့ရတာပေါ့ဆန်ပြီးတော့အဲ့မှာတရေသုံးလို့ရတာပေါ့မှန်တယ်မှန်တယ်ဗျာဘုရားဘဝနဲ့ဒီအေးဉာဏ်လေးနဲ့ဘုံဘုံကြောင့်ကဒီရည်ကိုထပ်ဝင်သွားတာ
တရားနေပြောဒီကျောင်းကနေတဆင်းသွားမယ်ဆိုရင်မင်းတော့သွားတော့လာချောက်သွားမယ်ဆိုရင်အနည်းဆုံးနိုင်ဝက်တော့ကြာပြီဟုတ်ပါဘူးဒါပုံပုံဒါအပေါ်ပိုင်းပေါ်တာပေါ့အပေါ်ပိုင်းဆိုတာဒီကအပေါ်ပိုင်းအပေါ်ပိုင်းဆိုတာကဒီမှာကျောင်းကြီးဓမ္မယုံကြီးဒါမဲ့ဧည့်သည်ဒီဘာညာရိုယာဝိဆာအဖွဲ့ဒီဘာညာပေါ့အခုအတူတန်းအုပ်စုဒီပေါ့ဒါမဲ့အားကြီးပေါ့လေအခုအောက်ပိုင်းကြတော့ဒါဈိတ်တာဖြစ်သွားပြီအောက်ကြတော့သက်ကားကြီးထားတာဒီတိရတိရရှင်ကြီးဆရာလေးတွေအဖွဲ့ကြီးကြတော့သူကဟိုးဘက်အချမ်းကြီးမှာအင်တာပေါ်အုပ်စုကြီးပေါ့ဘုန်းဘုန်းတို့ဒီဘက်အမှားလေတန်ခါတော့အများကြီးပေါ့ဗျာအပား900ကျော်ရှိတယ်အများကြီးလေတန်ခါကြီးအပား900ကျော်ဆရာလေးဆို3400ဒီဘက်ရှိအဲ့လိုဒီဝင်းကြီးကိုပေါင်းလိုက်ဆိုအဲ့လို6000လောက်ရှိတယ်ဟုတ်လားအေးဒီပေါင်း6000ကျော်မှာဒုက္ခတွေဒီအားလုံးကိုရဟန်းတန်ခါဆရာလေးအကုန်ပေါ့ဘုန်းနဲ့တာလို့အကုန်လုံးဆရာတော်ဖေးရဲ့မြေတားတဲ့အကုန်ကျိုးမွေးဆောက်ဆောက်တာဒီဆရာတော်ဘုရားသတိတက်ဒီဆရာတော်ဘုရားပတ်တယ်ဆရာတော်ဘုရားကြီးဥဒမာလေဒီမှာဆရာတော်ဘုရားဒါကဟိုဆရာတော်မဟုတ်ဆရာတော်ကပုံရှိတယ်အော်ကပ်ပင်းနေပဲကပ်ပင်းတာဒီလိုနေတင်တင်မတင်မတွေ့ဘူးလေပုံပုံတပြီးတော့တော့အဲ့ပွဲအတွက်ဟိုတချင်းဆိုပြီးဘူးလေတပြီးတော့အလူနေတယ်လေသူဖန်ရှာတယ်လေဟိုအဲ့အမျိုးသားကတ်စရုံမှနောက်တစ်ခုခုပဲဒီဆရာတော်ဘုရားခက်နေတယ်ပဲတို့လည်းပရိဒါလုပ်ငန်းနေလေပရိဒါလေတော့အဓိကပဲပရိဒါနဲ့ဓမ္မလေးနဲ့ပြည့်ပြို့ကိုနဲ့သားကိုလိုက်ကြည့်ခဲ့တယ်နော်အော်အခုနောက်ဆုံးဆက်ရသတင်းဆိုရင်ဆရာတော်ဘုရားကြီးကသူနေဆက်မှာပေါ့မြန်မာနဲ့ထိုင်းနေဆက်မှာရှိတဲ့ဒုက္ခတွေစခန်းပေါ့အဲ့မှာတွားပြီးတော့သူတော့ဖွင့်နေပြီအော်ဘယ်စကန်ဒီစီပီချောင်းမိသားစုစီပီချောင်းတင်မပါပါရဲ့ဗျာဒီမှာရှိရတို့ဖက်ချာကဒီဌာနဆိုင်ရခိုင်နေပေါ့လေခိုင်နေဒီဟိုအုပ်စုနဲ့အပေါ်မှာပတ်ဖို့ပြီးတော့ပူပေါင်းပြီးတော့လေတင်မတင်မဒီတွေ့အုပ်ဒီတွေ့တင်မပိုင်းနဲ့ထဲမှာပေါ့အပေါ်လုံးဟိုဒုက္ခတဲ့စကန်ကိုတွားခဲ့တယ်ဟိုစကန်ကိုတွားလုပ်နေပြီစိတ်ဓာတ်စိတ်ဓာတ်တွားဖွင့်နေပြီအေးပေါ့ပေါ့ကောင်းပါတယ်ကျွန်တော်တို့ကလှူတဲ့ခါကြီးကဒီအเจ้าကိုတွေ့လိုက်မယ်အဲ့ဟာကြီးကအဲ့ဒုက္ခတဲ့စကန်ကိုတွားပြန်ဖို့ရောက်သွားတာဒီမှာအဲ့ဒီစကန်ကိုတွားပြန်ဖို့လာဟိုကတော့လည်းစံစီစေးစားဘဝထဲလွေးတယ်ပါ냐ဟောဆွဲကြတော့အဆုံးမို့ပဲဒီအဲ့ဒါတွေတော့တော်ပါတယ်နော်ဒီဆရာတော်လေးဆရာတော်ရဲ့ဒီဖိုးဖိုးတို့ဒီ9000ကျော်သူကစောက်စောက်ပေးထားတာသူ့မှာမနေသူကအားလေစီးရတာဒီဒီပွဲမှာဒီလိုမှရှိတယ်ဓမ္မဒီလိုမှရှိတယ်ဒေတာပွဲတွေကလည်းအများကြီးရှိသေးတယ်အချို့စင်းရတဲ့ဒေတာပွဲတွေဆိုလို့ရှိရင်သူတို့ဦးစားပေးရတာကားတွေကိုလိုက်ပို့ပေးရတာတခုတခါကျောင်းကျောင်းအတွက်လိုအပ်တဲ့ဝတ္ထုများဘလောက်ဒါစာစီစေးစားဘလောက်ဆိုပြီးဒီလိုသွားတာငါပြောတယ်တကယ်ချင်းနှစ်ယောက်ပေါ့ဗျာသူတို့ရဲ့အတူပါဗျာဟုတ်ပါတယ်ကောဒီရမေပုံညာဒီရမေပုံညာဒိဗာနတာဒိဗာနတာကစီယောကစီယောဟောဒီပါဟောတူပါဗျာတာတိတာတိတာတိဒါကလည်းတာတိသူကဒီကလာပါသာကြီးရဲ့ဒီမျိုးဝင်ပါဘူးတကယ်ကိုသတ်ပါဘူးဒါကပါစေဒီသူရဲ့သူ့မျိုးကြောင့်သွားစီတာမဟုတ်ပါဘူးဟုတ်ပါဆရာကြီးကတာနာပေါ်ထဲမှာသူကရောက်သွားပြီဆိုရင်သူ့ဟာသူပျော်ဖွေးဆိုတာနေတတ်သွားတာဟုတ်တယ်နော်ဒီအေးချမ်းအေးချမ်းသွားယူနေတတ်သွားမှန်တယ်ခင်ဗျာတော့ဟုတ်ကူလာပြီးတော့လူပညာရှင်မောင်နှမကြီးနော်တန်ရိုးစင်အရင်းနဲ့ခုလိုပုံပုံလာပြီးတော့အဲဒီဆောက်ဆောက်ကြည့်ရှိတယ်အူတန်းပြီးရတယ်ပုံပုံချင်းနဲ့မှအတိုက်ပြီးဝင်လာတယ်နော်တော်တော်လေးရောတခါလေးမငယ်လေးရောနော်ကျမတို့ဒီနေချင်းနဲ့မှတာပြီးပေါ်လေဝင်နေတာရရန်ပီတိဖြစ်နေတယ်ဒီပုံပုံခုလိုပြန်ပြန်ကြည့်ရှိဆောက်ဆောက်ပြီးတော့သာသနာ့ဘောင်ထဲမှာဆောက်ရမယ့်လမ်းကြောင်းလေးမှာခုလိုတတ်နေပြီးလာတော့ခုလိုတဲ့အတွက်တို့တွေကနောက်ပါချင်းပြန်ပြီးတော့ဆုံးရမယ်နော်ပုံပုံမြေတက်တိုင်းလေးနဲ့ဟိုအင်းဒီခါနဲ့ပြန်ခင်ရတယ်ဒီကအဲ့လိုပါပါဘာဘိုးရဲ့အနုတင်ညာကတမားဆိုတော့ချက်ချင်းပြန်ခင်းနေရအနုတင်ညာတမားဆိုတော့ဒီလိုဖြစ်ပါတယ်ဘဘစိတ်ထဲမှာသူများတွေထဲတော့ပို့ပြီးတော့ emotion ပေါ့ပို့ခံစားရတယ်လေသူများတွေကစိတ်ထင်းနေတယ်ဒီပြီးတော့ဘေးရောက်ဒီလိုဆိုကိုယ်လည်းရည်ရွယ်တာပေါ့နော်ဟုတ်အဲ့ဒါပါတယ်ဘဘကျွန်တော်တော်လာကြောက်ရှိပါစေတာနာရည်ရှိပြုနိုင်တဲ့တန်ခါတော်ရက်ဖြစ်ပါစေခင်ဗျာဒီဘေးနဲ့ဆုနဲ့ပြည့်ပါစေဒါဒီဓာတုဓာတုကဘုဘအဒနာလေးလာတင်ပြီးတော့ကျမကြီးအဲ့ဒါလေးတပြိုလည်းစ조사ပါပါခင်ဗျာစီစဉ်နေပြီးတော့လည်းခုကပြောတယ်လို့ပေါ့လေ9တလောက်ပြီးတယ်နော်ဒီလားနော်ပုံမှန်လေးပုံမှန်ကလေးခုကပြောလို့လာတင်ပြီးပြီးသွားရင်ပြည်တယ်တော့ပါဒါပေါ့ဒါပေါ့9တလောက်မှန်တာပေါ့လာတင်နေပြီးပြီးသွားပြီပုံမှန်လေးတော့သူ brand နေပါလားဆိုတော့ကိုယ်ဆက်သွားနေလို့ရတယ်မှန်တယ်အဲ့ဒီပေါ့ဒီပြိုတော့တခါကျအရချတာကြီးတယ်ခင်ဗျာတကယ်ကိုစိတ်ထဲမှာနေပြီးတော့ဆူတောင်းနေတော့အရချတာပြီးတော့မေခလာဆိုတဲ့နာမည်နဲ့ကုကုတင်နေတာခင်ဗျာအဲ့ဒီစိတ်ကြောက်လားမသိဘူးအဲ့ဒီမေခလာဆိုတဲ့နာမည်ကြောက်လားမသိဒီပြိုလူတယောက်ကြီးရတနာပြီးတော့ကုနေနေတာဗျာဒါပေမဲ့ဒီပြိုကိုယ်လည်းတိတ်ပြီးတော့မပြေလည်သေးတော့ဘုံဒီပြိုလည်းအားလုံး share ရတာ哦ရလာတဲ့ပတ်စံဝဟုဘက်ဒီဘက်အကုန်လုံးတော့တတ်နေတတ်ပြဒီပြိုအတွက်ကိုမချမချန်တာတော့မဟုတ်ပါဘူးပြင်ဒီပြိုလူတိုင်းနေပေါ့
မိဘကိုကြွေးနိုင်တယ်ပေါ့ဗျာဒါလည်းတပြီတော့ကုသိုလ်တစ်ခုပါပဲဒီထက်ပြီးတော့ပုံပြည့်စုံအားလုံးအစီအပြေတာပေါ့နော်ပေါ့အဲ့ဒါတော့တပြီတော့ဒီများကိုပြည့်တဲ့ဆူတောင်းနေအရင်ကဆူတောင်းပါဗျာရှင်းရှိပေါ့ဗျာရှင်းတာပေါ့ဗျာစေးလေနှလုံးအေးစမ်းလို့ဒီမှာဗျာပုံပင်တိတ်မရှိအပူပင်မရှိဘူးမှန်တယ်မှန်တယ်ဗျာအဲ့ဒါကောင်းတာပေါ့ဒီတော့ကြာတော့လေရုပ်ရှင်လောကမှာလည်းလုခဲ့ပါတယ်ပြည့်စုံပေါင်းတယ်အားရှိတယ်ခဲ့နေတော့ပူပေါ့ဘိုးရဲ့သူကဒါလည်းနေဒီလိုနေတိုင်းညဆိုတော့လေသူကူရဲ့ကျေးဇူးပါဆက်တာပါဟောမင်္ဂလာဘာလို့ဒါငယ်ကော်ထရီအများကြီးပါတော့ဟောဂိုက်ပီအများကြီးပါတော့ဟဲ့နေတော့မဟုတ်ဘူးဘိုးဘွေဒါသူလည်းဒီတော့လေမိမကောင်ကြားတယ်ပေါ့ပြောအောင်ပြောအောင်မင်းအဲ့လားမိခင်တို့တို့အမားတို့တို့တော့မိခင်နဲ့အမားနဲ့သူတို့အဲ့ချစ်တော်သီမီရလည်းမပါတယ်တော့သူအမေလိုမိအုပ်ချုပ်တယ်အမားတို့တို့လိုအုပ်ချုပ်တယ်ဒီကောင်တယောက်နဲ့ဘုံဝင်ကနဲ့ပြည်စုံတော်မျိုးအုပ်ချုပ်တယ်ဒါအဲ့ရလေးကိုမိနာကားမယ်သူအပင်နာရတယ်မိအင်မရကံကောင်းတယ်ဘုအလူမြာရှင်နဲ့မှာမိအင်မရရဒီလေးရကံကောင်းတယ်ဘုအလူမြာရှင်တမားရရတိုင်းပြည့်မလားဟိုတို့ကဘူဝဲဝဲပြည့်အဲ့ဒါလည်းဘောကဘွားတော့ကဘုံတော့အေးပါအဲ့ဒီနဲ့ချိန်ကြရင်တော့အဲ့အောင်မြင်တဲ့ဓာတ်ကိုမတည်ဘူးပေါင်းရရတော့အကုန်လုံးလုံးကြပြန်ဆင်းတဲ့အခြေအနေကသူကအဲ့ဒါကိုတပြီးတော့ကောင်းကောင်းနားလေနားလေတော့ဒီလောကကြီးနဲ့အရင်ကမတရားပါဘူးမတရားဘူးဘာလဲကြုံမြင်တာလေကိုပြန်ဆင်းအမယ့်အခြေအနေကိုကြုံမြင်နေတာကိုပြန်ဆင်းအမယ့်အခြေအနေကိုကကြုံမြင်နေတာဘေးချင်းမှာဆင်းရတယ်ကိုပြည့်တဲ့ run က base ဘယ်တော့ဒီ run နဲ့လေမာရိုကိုတွက်တယ်ဟောအဲ့ဒါဒီမှာဒီလိုဆိုတော့ဒါကလေးပြောလို့အဲ့စကားအဲ့ဘက်ကထိတာပေါ့ဘေးချင်းပြန်ဆင်းမှာတော့ကြောက်တာကြောက်တာဆင်းတဲ့အချိန်မှာကောင်းကောင်းဆင်းနိုင်ရင်ကောင်းတယ်အဲ့မှာရုပ်ရှင်ဖြတ်ခနဲ့ကွာအဆင်မတက်လို့ရှိရင်ကိုယ်လည်းဘာမှအရာအားလုံးမကြံတော့ဘူးလေတို့ရဲ့ဘုရားဘာသာရဲ့ဒီနန်းစင်ရဆိုရင်ကုသကောင်းမှုပြီးတော့ကြာခဲ့စေတယ်အဲ့စိတ်လေးနဲ့ဘုံဘောပြလိုက်တာရဲအတန်းကောင်းတာဒါလို့ကိုယ်လည်းဒါလေးလှုပ်လိုက်ကြတာဒီလိုတော့ PD ဖြစ်တယ်ခုနမေးရကြတယ်တော့ IPD ပါဒါကြောင့်တော့ဒီပြီးတော့လုံနိုင်တယ်လေဟိုဒီလိုလို့ရှင်းပါလို့ဥကြော်ရင်ပါဒီလိုဘာပြောတော့ဂုံရွားပဲဟုတ်တယ်ဟုတ်တယ်ရန်အောင်နေတယ်သူမဝိခင်ပါလေဆက်ရိုက်နေဆိုတော့ရန်လူရနဲ့အမိသားပါရှိပါတယ်သူ့အိုက်ဒီနဲ့သူ့ရဲ့ဟိုပါပေါ့လေလုံနိုင်ရဆွာအာကြီးကကြောက်စရာကြီးတော့သူဆုံးဖြတ်ပြီးတော့ဝိသွားနိုင်တယ်ဟုတ်ကောပြောတယ်ဒီလိုလို့ကပါပြောပြီးတော့အမှုပြရရှင်တဲ့မှာဂုံလေးစားထိုက်တဲ့ပုံကိုဖြစ်ရပါဘူးဂုံလေးလိုလိုရဲ့ဒီကဒီလိုဝမ်းသာတယ်ဟုတ်ကောအဲ့တော့အမှုပြရကတော့ဘလောက်အောင်နေပြန်ကြာဆုံးလာရောက်ဒီကြာဆုံးကရောက်တဲ့ဂျာကိုခံနိုင်မှုလို့ရတယ်ဒီတော့ကတော့အခုကြာဆုံးတာမှာကြာဆုံးတာဒီတော့ယူတော့ခေါင်းထဲမှာအဲ့ဒါကြီးကဒီတော့မရှိဘူးမိကားနဲ့သွားတယ်သွားတဲ့ခါကျဒီတော့ပျော်တယ်ဒီတော့လာတဲ့လူအားအပြုံးနဲ့ပဲဆက်ဆံတယ်ကြီးကဒီတော့ရန်ကျော်အတိမမပြူလဲရင်ထဲမှာဘာမှမဖြစ်တာကြီးကမရှိတော့ဘူးကြီးမရှိတော့ဟိုမခံစားဘူးကြီးအဲ့တော့ဒီတော့ဒီတော့ပြတ်တဲ့ခလေးလို့ဆိုရင်သူကအငြင်းပဲဖြစ်နေတယ်ဆိုတော့ပြောပြရကြီးဖြစ်နေချင်တော့ဝုန်းပြီးပါအဲ့ဒါပေါ့အေးပေါ့ကားရဲ့တော့လက်တော်မလဲပါဘူးကြီးဒီတော့ဒီတော့ရိုက်ခဲ့တော့ဒီစကားပြောရင်ဘူးမှယုံမှာမဟုတ်ဘူးကြီးတလားတလားလုံးငါးငါးမိတော့ငါးကြီးပြောရင်ဒိတ်ကအပြစ်ဟိုဘုံဘုံတွေ့ပါကြီးဒီတော့ချက်တော့ခဲ့ရတော့ဆိုအဲ့ပုံကိုဒီဆိုရင်ဒီတော့ပြန်ပြထွက်သွားမှာကိုကြောက်ပြီးလိုက်ဖားနေတာဘယ်နာထွက်လဲဆိုတော့လိုက်ဖားနေတာလေဖုန်းဆက်တဲ့နောက်ကလိုက်ကြရကြရဘိုးတော့အိမ်ခါပြန်သွားမှာဆိုတော့ကောင်းပြီပါလေကောင်းပြီပါဆိုလို့ဒီကားပြည့်ရတဲ့ကောက်ချက်ပြေးနေရတာအဲ့တော့ဒါလေးကခဏလေးပြရမှာကြဟုတ်တယ်ဒါလေးကဒီလိုတော့အခုသူဆိုရင်ဒါဘာသာရေးကိုဖတ်တွေ့တာလေခါကြတော့သူစိတ်ပျော်တယ်စိုးရမစိုးရတဲ့အဓိကမရှိပတ်စံကြောင်းပဲအဓိကထားသူကောင်းစိုးရပြဘုံဘုံရှိမှမဟုတ်ဘူးကြဘယ်ကြောင်းမဲ့ဖြစ်သွားတာပေါ့ဗျာလုပ်ပေးတာပေါ့ကြောင်းမှမဟုတ်ဘူးလူကြီးဒုက္ခရောက်နေတဲ့နေရာလေသူချိုးရတယ်တိတော့မတူသွားဘယ်ချိန်သွားလဲမှဒီလိုတော့မပြောဘူးတော့ကဒီလိုတော့သွားတော့မှအားသာစုမဲ့သူကဒီလိုဆိုပြတာဗျာတခါတော့ပြောဘူးဗျာပေါ့ခေါ်ခေါ်ရဒီလိုဘယ်ချားရောက်ဟိုတခါတော့ကောင်းပြီးတော့ကြောင်းကြားတယ်ပါလေကောင်းပြီးတော့ဒီကဘယ်သွားမှမမသိဘူးဒီတော့ကားမောက်လိုက်တာပေါ့အဲ့ရတော့ကားလည်းဝင်လို့မရအဲ့တော့တင်းထိုးပြီးဆင်းပြီးတော့တိတ်ကြီးတော့တောင်းတော့တော့လိုက်ပြီးတာကောင်းလူကလူမဲ့လည်းပြောထားတာမဟုတ်ဘူးသူကဆင်းပြီးတော့အဲ့ဒါမျိုးဒီလိုလည်းမပြောတော့တခါခါကျရင်စိုက်ကားသမားကြီးတွေ့လို့ရှိနေအဲ့မှာတောက်လျှောက်လမ်းမှာလူသွားဟုတ်ဟိုဒီလိုအရင်ကတော့ဒါအခုကတော့ဒီမှာကြည့်နေတဲ့လူတွေအများကြီးရှိတာပေါ့ဗျာဟိုဒီလိုတော့ဒါကြုံရတဲ့သဘောလည်းမဟုတ်ဘူးဆယ်လီဖြစ်ချင်တာလည်းမဟုတ်ဘူးခုံမုံလူဟိုပုံကူလူတွေဝတ်သွားတာဟိုဒီလိုတော့ဂုံကြီးတယ်ဒီတံပိုးလည်းထားတယ်တော့ဒီလိုပုံလေးဘာသာရေးကပြောမှဆိုဥခိုက်တဲ့ဘိုးပါလေဘိုးကတော့ဒါမှလည်းပို့လူပြမာဒီကြောက်ကြောက်စီနီယာဆိုတာနားလေတာလေဟုတ်တယ်ဒီလိုတော့ပြောတာစီနီယာဆိုတာလူကနားမလို့ဒီလိုတော့ရေးစားတယ်ဗျဒီလိုတော့ဟိုရုပ်ရှင်စရိုက်ကြီးရလေအဲ့ဒါကြောင့်လေဒီလိုတော့ဒီလိုလေးနေရတယ်ပဲပြောမယ်ပြီးတော့ရင်တော့ဆိုကိုမစီရတည့်ရပဲကြီးရလို့ဖြစ်ပြီးလာလာနဲ့ဒီလိုတော့နေရပြလိုက်တာဟုတ်တယ်တို့လည်းအဲ့လိုပဲအဲ့လိုပြရဗျခုလည်းကြီးရစီနီယာကိုလည်းရက်ကွေးမှာဘယ်လိုတက်ကြီးကိုခိုးရအခုလည်းသွားရိုက်လို့ဒီလိုတော့တော့မမမြင့်မနဲ့လာထိုင်နေတဲ့အောက်မှာအာအပေါ်တင်လိုက်တယ်ဘာလို့သူတို့ကဟိုတဲ့လုတ်ခဲ့တဲ့တမိုင်းကြောင်းအများကြီးတယ်သူတို့ရင်ညစ်တာတအားကြီးတယ်သူပွဲလို့ကြမ်းပါပါဒီချမ်းသာပါလေဆိုတာကိုကဘာလို့နာမည်ကရန်ကျော်နာမည်မကြီးနေပြီလေနေရတဲ့နေရာလေးကတော့
စိတ်ချမ်းသာတဲ့နေရာတွေကိုသွားရကိုဝေးကြည့်ပြီးတော့ကိုကောက်ပြန်သူဘာလို့လဲတတိတော်မူစားလိုက်တာပဲပြည့်တမီလေးဆိုလဲသူကစင်ပြေးတာပဲပြည့်အရန်တော့မချမ်းသာဘူးပြည့်စိုက်ကက်ကြီးပေါ်တော့တတိတော်စီးနိုင်ဘူးပေါ့ဗျာအကျွေးမရှိဘူးပြည့်ဒါပဲအဓိကအဲ့ဒါလေးပဲအဓိကအဲ့ဒါလေးကိုကိုလေးမရှိတဲ့ခါကျကိုကတော့ပူပင်တော့ကမရှိတော့ရှေ့ရောက်ကွာသွားလာလှုပ်ရှားလာတယ်ဆိုရင်ဒီမရှိဘူးလှုပ်ရှားလို့ရပြီဒါကြောင့်ဆိုတချို့ကပူပင်တော့ကရလှုပ်ရှားနေပါဘူးအဲ့ဒါကြီးကွာသွားတာပေါ့အဲ့တော့ဒီလိုအခုဒီပါဆိုမီဒီယာဆိုတဲ့ဒီလိုတော့ဒါဘယ်သူမှအကြီးကြီးပြောတာပြောတာလည်းမဟုတ်ပါဘူးလေဒါပဲကြီးကြီးဆိုတတင်းဆိုတာပါလာပါဘူးတော့ဒီတော့ဆယ်လီတစ်ချင်လို့哦ดาอยู่ก็ปาดอยู่แล้วมีดีรอเลยเนี่ยมาไม่ใช่ๆนึกว่าเนี่ยมามาเจออะคือดีมีเดียเนี่ยที่จ้างมาอีกก็คือติยินดีเลยโคลาขอเลยกูทวงมาปีทวงมาเตียตะลีติทวงเลยสิพมงด้วยเลยยังอสิปีไปเลยอ่ะครับพมงเนี่ยคุณน่ะบอกได้อจุยเนี่ยอัญจีดาป่ะจีดาเว้ยเนาะอสงเนี่ยอัญสิปีไปแล้วไอ้ตะโบบ่าเลยไปดูว่าแม่นี่อิจฉาตื้นทวงเนี่ยมาเนี่ยมาเนี่ยมาเนี่ยอะไรนี่บ่เว้ยတဆင့်စကားတဆင့်ပါဘူးဒီဟာဒီနေရာလေးကြည့်လို့ရှိနေပါဘူးရဲ့သူများတွေရှိရလေအာတပြိတော့လည်းအလိုပဲပေါ့ဖုန်းနံပါတ်လေးပေးလိုက်တာကိုကြည့်ပြီးတော့မီဒီယာတစ်ခုကတင်လာတာလေဒီဟာအဲ့အဲ့မီဒီယာကိုကျေးဇူးတင်ရမယ်လေအဲ့ဒါတင်တော့အဲ့ဒါကိုတပြိတော့ဖုန်းဆက်လိုက်တာဘူးညရေ7နှစ်လောက်ရှိပြီလေဆက်တော့နော်7နှစ်လောက်ရှိပြီနော်အကျဉ်းလန့်ဖြန့်ဟောပါလေရရှိကြပါဆိုတော့ဒီစိတ်ကဖြစ်တော့တာအဲ့ဖုန်းနံပါတ်လေးပေါ်တော့အေးအဖေကြီးစပါစပါတင်လာဟဲ့ညဆန်လာဖြစ်သွားပြီကောင်းဟိုဟိုကောင်းကောင်းပါဘလားပေါ့ဒါပေမဲ့ကိုလူကြီးနဲ့စိတ်ပေါက်နေတာပဲလေလို့ကိုဆက်အမြဲဆိုဆက်လိုက်တာပေါ့ဟိုအဲ့တော့ဘုရားလေစကားတွေအကြမ်းပြောကြီးပြောဖြစ်တည်ရဲ့နော်အဲ့ဒီမီဒီယာတကွာတင်လာတာကြာအတူဂျေစုတင်ရမယ်လေအဲ့တော့တပြိတော့အခုကြီးလိုက်တဲ့ဟာလေတွေ့လို့ရှင်တယ်တကယ်ဟိုဘလို့ခေါ်မလဲဟိုပေါင်ကူတတာလေးပေါ့နော်ပေါ့ပါလေမီဒီယာဘုမအုပ်လို့ဖြစ်လာတာမီဒီယာရဲ့ဂျေစုတွေအများကြီးပါပါမှန်ပါတယ်ခင်ဗျာတင်းလို့ပြောက်ွယ်နေတဲ့ဒီလိုကြောင်ထဲမှာဒီလိုတလားနဲ့ကြောင်လေးမှနေရတာလေဘဘဘူတော့တယ်မသိချောက်လေဘာမှမသိချောက်လေပြန်ပြီးတော့ပေါ်ထုတ်ပြီးတော့လေဒီတော့ဒီမီဒီယာဝင်ပါဘာမီဒီယာဆိုတော့သူ့အမိစင်အရှင်နဲ့ဒါဖြွက်ခွဲလေးတွေဟုတ်ကဲ့ဟုတ်ပါမီဒီယာနဲ့ဒီရုပ်ရှင်သမားတွေဂီတလိုတို့ပါပဲအကြောင်းကဂီတလိုအဆုတွေအလုံးအောင်အခုရဲ့လူမင်းနာရှင်အဆုတွေခုထဲမှာပါတယ်အဲတို့ရဲ့ကိုယ့်ရဲ့မောင်နှမမိသားစုနဲ့ကိုယ်ပြန်ပြီးတော့ပြန်ဆောက်ဆောင်ပြီးတော့နေတော်ပြန်မြောက်ပြီးတဲ့သဘောပါမှန်ပါတယ်မှန်ပါမီဒီယာဖွဲ့တွေလည်းအားလုံးဘုံဘောကဂျေစုတင်ပါလေကောင်းကင်လူမင်းဆန္ဒနဲ့ပြေပါစေအလုံးမဒီကိမီဒီယာရောဒုက္ခတို့ပုံတော့ဟောရတိရောဒီမှာဆက်ပစ္စည်းတွေအစားပြုရတဲ့ဒီဘရိုက်တီယာဆောက်တော့လူတွေကအများတော်ပါဘူးဒီလိုတာဆိုရင်ကိုတတ်ဖို့ကိုရိုက်တယ်ရတ်ဖို့ရိုက်တယ်ဆိုညချာမှာညညချာလိုက်ခွန်းလေးနဲ့ညနေတို့ကဇွဲလေးရှိတယ်ဗျာကိုကလာတယ်အငယ်မှုကြီးဦးရင်ကျော်ကြီးသွားတယ်အငယ်ကျွန်တော်ပုံလေးတော့ပူထည့်ပြီးပါအောင်ပါအောင်ဆိုပြီးသွားပြီးအဲ့ဒါဘလက်ဝိုက်ကိုလည်းအဲ့ဒါပါအဲ့ဒါဘလက်ဝိုက်ကိုပေါ့ပူသွားတာလေကျွန်တော်ဆရာရဲ့ရုံကအပေါ်တော့ပါအဲ့အမှဘူးလို့ရတယ်လေဒါကတော့လူကြီးရဲ့ဒီနေ့ဒီနေ့ဖြစ်တဲ့နေ့ဘယ်ကင်းဆိုရင်လည်းအဲ့ဒါဘလောက်လုံးနဲ့ရိုက်နောက်မှတစ်ခေတည်း offset ပေါ်လာတာ offset ကြတော့လည်းအဲ့လိုပဲကာလာခွဲပါခွဲညာခွဲနဲ့ဟာကာလာပုံကိုပြီးဆိုလက်ထိတ်တော့ပေါ့ဗျာဒီမှာအလဲမစိုးတော့ဟာတခါလေးလေးသမင်းတော်စားလို့မရအောင်ပေါ့ဘုံပါနည်းနည်းထွက်ချင်တော့ပါချင်တော့အကောင့်ကိုကူရတယ်ဘုံကတင်းဆောင်နေရကောင့်ကိုလုပ်ယူရတော့ဟုတ်ပါဟုတ်တယ်တို့လည်းချမ်းသာလာမှာမဟုတ်ဘူးပြီးတော့ဓာတ်ပုံလေးတွေသွားပြီးတော့ဓာတ်ပုံဆိုင်ကသွားပြီးတော့အဲ့မှာသွားပြီးတော့ဓာတ်ပုံဆိုင်မှာ black and white လေးသွားကူတင်းမှာအဲ့သူပြောတယ်အခုကျွန်တော်ကောက်အောင်တော့ခဲလေးပဲချစ်ပြပါငါခဲချစ်ဖို့ပြောရသေးတယ်အဲ့က black and white ကဘာကြီးတည့်ရတဲ့ရက်လိုက်တော့ပေါ်ပြေးပြေးနဲ့ထွက်လာသူ့ရဲ့တော့ဆိုတော့အခဲချစ်တာပေါ့သူကဖလီကြမ်းကတိုင်ပြီးတော့ခဲနေပေါ့စီးနေတူပြီးညနေညနေလေးတွေညနေလေးတွေပေါ့ကိုယ်နေမှာ negative မှာတော့ချစ်ရတယ်အဲ့ negative မှာအဲ့ negative က positive ကိုလည်းမျက်နှာလေးချောပြီးချောလာသူလိုက်တာပုံရိုးပဲဘာလို့သူလိုက်လဲအဲ့ရေလို့ပြန်ဖလစ်မှာတက်တာပြာကူစီအောင်ဖြူဖြူပြဲပြဲကြီးမျက်နှာကြီးကအဲ့ဖြူပြဲပြဲမျက်နှာကိုတော့ negative မှာတော့တခါလေးတော့ခဲထိုးခဲထိုးတယ်ခဲထိုးတာပါအဲ့လိုလေတော့ positive ပြန်ထွက်လာတဲ့ခါကျတော့နားနေရပါတော့တကြောင်ကိုတကြောင်ကိုနားနေကြတာဓာတ်ပုံလေးဒပုံရောက်ဖို့တော်တော်မှခဲထိုးခဲ့ရတာဟုတ်တယ်နော်သူ့ဘီတဲဆိုကြီးစမ်းသူ့ချစ်ချစ်သူကအပြန်လွယ်သွားကြပြီဒီဖြစ်မှာရောင်းဝင်လာတာတော့ဓာတ်ပုံကိုထွက်လာဖို့တော်တော်လုပ်ပါလုပ်ခဲ့ရတာနော်ဘောဘောတော့အားလုံးတိတာပို့ပေးပါတယ်ကျမဗျာကျမကျမကျမတိတာပို့ပါတော့ဘောဘောကျမဗျာအဲ့ဒါဖုံးမူလဲနားပါဘူးဖုံးမူလဲပါကြောက်တော့ကြောက်ပါဆရာအေးဟာဒီလားဒီကားဒီစိတ်ချမ်းသာနေကိုယ်ဒီချမ်းသာနေကောင်းနေတော့ဘဝစန္ဒာကြီးပြည်စုံပါစေကစီကျမစိတ်ချမ်းသာနေဒီစင်ကပြည်စုံတော့ဘနာဒီဒီဒီတိုင်းကြီးပြည်နေတော့ပုဂ္ဂိုလ်ကြီးပုံကတခါတခါမှကြီးဖြစ်ကြပါစေအာဒီပါပါစေသာဓုပါဘုမ္မဒနောတတိတရားဘာညာလေးရရင်လည်းဘုမ္မဒါသူတမပါဗျာဘုရားဟာလေးကမ္မကထာလေးလည်းအစဉ်ပြီးလို့ရှိမှာတမပါဗျာနည်းနည်းဝမ်းဝေးပြီးတော့ဆက်ပြီးတော့ဖြစ်ပါသာသနာလမ်းလေးလျှောက်လို့ရအောင်နော်တမပါဗျာအဲ့လက်စီပုံမှန်ဒီပေါ်ဝင်နော်တမပါတမပါတမပါသာဓုသာဓုသာဓုတထေးချင်းပြီတော့ဒီနေ့အောင်စိတ်ချမ်းသာရတော့စိတ်ချမ်းသာတထေးကြီးဖြစ်တာလေတို့ပါတော့မင်္ဂလာပါရှင်
ဟုတ်ကဲ့တင်ကြဝန်သားအဲဟုတ်တယ်တိုင်းချစ်ငယ်တဲ့တော်လေးပေါ့ညကြီးပေါ့ချစ်ငယ်တည်နေဖတ်ဖတ်ဖိုင်းနဲ့အာဖပုံးစီယာပုံလေးတက်လာတယ်တက်လာတော့ဟင်ရုပ်ချင်တရုပ်ဆောင်ဇီယာတဲ့အော်ချစ်ငယ်ချစ်လိုက်တယ်အော်ကိုဇီယာကြီးပဲလို့အော်တင်ကန်းဝတ်သွားပြီးဆိုဝမ်းသာလိုက်တာစိတ်ထဲမှာလေးတကယ်ကိုတာဓုခေါ်ပါတယ်ကိုမလုံနိုင်တဲ့အရာတစ်ခုကိုတကယ်လုံနိုင်တဲ့သူတယောက်ဖြစ်နေတဲ့ကြောင့်ဖပုံးပညာဝန်သားဆိုပေါ်လာတော့ဟဲ့ကိုဇီယာကြီးပဲဆိုချစ်ငယ်အရန်ကိုကြည့်တာပေါ့ကြည့်တော့အဲ့လိုပဲသူတပားចောင်းဆောင်လေးသူလိုအပ်တယ်ဆိုကြည့်လိုက်တော့ဟိုကိုထက်မှာအရိုက်လူချင်းစိတ်ပေါက်သွားတယ်ဒါပေမဲ့ချစ်ငယ်မှလည်းဘယ်ပြည့်စုံမှလည်းတော့ဒီအချိန်မှာအခက်ခဲတွေအများကြီးချစ်ငယ်လည်းတော့ဟိုအရင်လိုပွဲတွေလည်းဘာမှမရှိဘူးစုံလည်းမစုံဖြစ်တဲ့အခါကျတော့စိတ်ဓာတ်ရှိတယ်လေအဲ့တော့ငါအရိုက်လူချင်တာပဲလို့တဓာစိတ်တော့ပေါက်သွားတယ်အဲ့ကိုရန်ချိုကြီးလှူအောင်ဆိုတော့အေးဆက်လိုက်ဆိုညဆက်နိုင်ဖြစ်နေတယ်ပပုံးစီဆက်လိုက်တော့ဘုံကြအေးအေးဟုတ်ပါပြီရဲ့ကျေးဇူးကျေးဇူးတက်ပြီးတော့ဒီတည်းရဲ့ညတွေလာခဲ့မယ်နော်လို့ရှောက်လိုက်တယ်အဲ့တော့ချင်းငယ်ကကဲငါ့မှာရှိတဲ့ပတ်စံလေးတွေရပ်ရအမေကလည်းကျမကြီးညံ့ညံ့တော့ဟိုဆရာဝန်လေးပဲခေါ်ပြတာဈေးကြီးရှိတာပေါ့နော်အဲ့တော့ချင်းငယ်ဘာသာတော့ရှိခဲ့ဆိုတော့ဟိုရှိနိုင်နိုင်နိုင်တလောက်ပဲလှူပါတဲ့ဘုံကပြောတယ်အဲ့နဲ့ချင်းငယ်ကချင်းငယ်အခက်ခဲကိုသိလိုက်တဲ့အခါကျတော့ချင်းငယ်တကယ်ချင်းအမေရိကကအမေရိကမှာနေတဲ့မပပသူကသူက LA မှာနေတယ်နောက်တစ်ခါချင်းငယ်တကယ်ချင်း Grace A မဆူဆူဆိုတာချင်းငယ်ဘာလုံးလို့ချင်းငယ်ပါရမီဖြစ်ပဲပေါ့နော်ချင်းငယ်ဘာလုံးလို့ဖုံးဆက်လိုက်တာနဲ့သူကဝင်ပါပြီးသားနောက်တစ်ခါမီတူအဖူဂျီမူရီယာချင်းငယ်ဘာလုံးလို့သူကတကယ်ချင်းငယ်ရဲ့မိတ်ဆွေကောင်းနေဖြစ်တယ်လို့ပါရမီဖြစ်ပဲဒီပေါ့နော်ချစ်ငယ်လှူလိုက်မယ်ဆိုတော့ကပါပြီးသားတွေပဲနော်အဲ့တော့ချစ်ငယ်အဲ့လိုလဲဖုန်းနဲ့ဆက်လိုက်ကောသူတို့ကလည်းချစ်ငယ်တော့လို့ငါးသိန်းတော့ချစ်ငယ်တက်နိုင်နေဆိုအတူလေးငါးသိန်းစီတူဆို15သိန်းဖြစ်သွားတာပေါ့ဘာဖြစ်ဖြစ်15သိန်းဆိုလေပပုံးအတွက်ကတအားပါပဲနော်သူ့ရဲ့ဟိုဟိုဝါကတိုက်ခန်းလေးရတရက်သိန်း120ကြာမှာလေသိန်း120ဆိုချစ်ငယ်တို့လှူတာလေးပတ်စံနေဆိုသိန်း30သိန်း40လောက်တော့သူရသွားလောက်ပြီးထင်းတယ်လေးသိန်း40လောက်တော့ရသွားပြီတခြားအလှူရှင်နေနဲ့ပါတော့လေဒါပေမဲ့ဒါလေးကပုံမှန်လေးထက်ထက်သွားမှာကိုအဲ့တော့ချစ်ငယ်အဲ့လေးမြင်လိုက်တဲ့အခါကျတော့စိတ်ထဲမှာအော်ဒါအကူတရားချစ်ငယ်တို့ ਨੇ အရင်တော့ကပွဲတွေပါတယ်အထူးသွားခဲ့တယ်နောက်ပပုံးကြီးကချစ်ငယ်ကဘယ်တော့မှမမိတဲ့အရာလေးတစ်ခုရှိတယ်။ချစ်ငယ်ကိုတွေ့လို့ရှိရင် तू က तू idea နဲ့ကိုလုံးနဲ့မျက်လုံးလေးနဲ့လှုပ်သွားမျက်လုံးလေးနဲ့လှုပ်လှုပ်ပြရလေ။ကိုကိုကိုငငငယ်လေးတွေကနေသပခုံးလေးလှုပ်လှုပ်ပဲဆူပြရတယ်။အဲ့ဒီချိန်ကျွန်တော်အရင်ကြိုက်တာပဲဆိုတော့ तू ပြောဘူးတယ်လေ။ဆိုတော့အဲ့ဒါလေးပြန်မြင်အောင်သွားတယ်ဟဲ့လို့ဒီချိန်မှာလို့ तू အင်အားလုံးနေပြီလို့ငါတို့တမိုင်းတနိုင်တပိုင်းလေးဝန်းရံရအောင်ဆိုပြီးတော့ရောက်ရှိလာခြင်းဖြစ်ပါတယ်သားတို့။ကြပါပြီတာတိတာလေချစ်ငယ်ဆိုလဲအစူရောပေါက်စရရတိတာကိုရန်ကျော်ဆိုလဲသူလူပြိုတွေကတိတာချစ်တော်ခီတွေဘာဒီမှာကဖပုံးနဲ့အတူတူသူကကားရိုက်ခဲ့တာဟုတ်ဆိုတော့ဖပုံးကစီနီယာပေါ့ဖပုံးကစီနီယာပေါ့အဲ့ဒါကိုရန်ကျော်ဆိုလဲတော့ညီတယောက်လိုပဲသူကချစ်တာလေသူတို့ချင်းကားရိုက်လဲနောက်ပြောင်းနေကြတာပေါ့နောက်လိုက်ပြောင်းလိုက်ကြဆိုတော့အဲ့လိုမျိုးရှိခဲ့တော့ကိုရန်ကျော်ကချစ်ချင်းပဲသဘောတူတယ်ဟေးလောက်ကအောင်တူပကူအောင်ပေါ့နော်ငါတို့လေသွားလှူအောင်ဆိုတော့တတာစိတ်ပေါက်သွားတာပေါ့နော်ဒါတိရတော့ကြားလာပါပြီချင်းငယ်လေဟိုအဲ့လိုမပြောချင်လို့ချင်းနေတာကြားပြီးလို့အဲ့တချင်းလေးတွေစိုးကြရဆိုတော့တော်တော်ကြားပြီးပေါ့ဟုတ်တယ်သားဟုတ်တယ်ဟုတ်တယ်သားပြီးတော့မှနောက်ပိုင်းချင်းငယ်တို့ကမတွေးတော့ဘေးရောက်သွားလေလို့ဖုံးဖုံးလေးဖုံးဖုံးလေးဘေးပျောက်သွားလေပေါ့မသိတော့ပြီးတော့မှဒီဖုံးဖုံးကြီးဝင်နေရပဲ6နှစ်9နှစ်ရှိတော့အော်ဒါချောင်းပျောက်နေတာကိုလို့စိတ်ထဲမှာတော့တိတယ်လေစိတ်ထဲမှာတော့ထင်ပြီးတယ်ဘေးရောက်သွားလေမရိုက်တော့ဘူးပေါ့ရုပ်ရှင်လည်းမရိုက်တော့ဘူးပေါ့နော်ပြီးတော့မှဒီလိုအကောင်းနေရာရောက်တဲ့အခါကျတော့ပို့ပြီးတော့ဝမ်းနဲ့ဝမ်းသာဖြစ်ရတာပေါ့သားကြီးဟိုချင်းငယ်တို့နမပီးရဗုဒ္ဓဘာသာနိုင်ငံလေဆိုတော့ဒီသာသနာတော်တွေထွန်းကားမှလည်းချင်းငယ်တို့နမပီးဘလို့ခေါ်မလဲဘလို့ခေါ်လဲဗုဒ္ဓဘာသာတိုင်းပြည်ဖို့လို့ဒီလိုတန်ခါတော်မြတ်တွေအများကြီးထွန်းကားဖို့လိုပါတယ်တန်ခါတော်ဆိုတိုင်းလေတကယ့်ကိုဘလို့ခေါ်မလဲအချင်းသိက္ခာနဲ့ညီညွတ်နေတဲ့တန်ခါတော်တွေအများကြီးလိုပါတယ်ဒါချင်းငယ်တို့မြန်မာပြည်အတွက်အဲ့တော့ချင်းငယ်တို့ကလည်းတနိုင်တပိုင်ပေါ့နော်ဝန်ရမ်းချင်းဖြစ်ပါတယ်ဟုတ်ပြီပညာသမားတွေရဲ့ဒါအသက်အရွယ်ကြီးရင်လာတဲ့အခါမှာတို့တက်တန်းရတဲ့ဟိုအနေထားလေးတော့ခုနလည်းချင်းငယ်ပြောတဲ့တို့ဆိုတဲ့အဆင်မပြေတာရှိတယ်မှန်တယ်သားပညာသမားဆိုတော့ဘယ်လိုတန်ဝေက
မနာဖို့တားရင်ချက်ကအမြဲတွေးပါတယ်ဒါတော့ချက်ကတခုပြောထားတယ်ငါတနေ့ဒီလိုလုပ်မယ်ဆိုတာလေးကချက်ကမှာရှိပါတယ်ဒါပေမဲ့မဖြစ်သေးပဲတဲ့ချက်ကမပြောချင်ဘူးနှုတ်အားလည်းမကျွန်ချင်ဘူးတကယ်ချက်ကပါရမီရှိရင်ချက်ကဖြစ်လာလိမ့်မယ်ပေါ့နော်ဘာချက်ကအမြဲတမ်းတွေးတယ်လေဟိုရုပ်ရှင်တစ်ခုရိုက်တိုင်းတစ်ချင်းတစ်ခုဆိုတိုင်းချက်ကအမြဲတရားရရမိနေတယ်လို့စင်ပေါ်မှာဒီနေ့ဆိုရယ်စင်ကြီးဆောက်ဖို့အတွက်တားရဲ့အစအနေဆုံးမီးရအစ decoration ကအစ state ကအစအကုန်ဝေးရကြအော်အလုပ်လေးများကြပြီးတော့ပွဲကိုစကြအဲပွဲအစိုးရတက်ဆိုကြအဲပြီးသွားပြီးမိတွေအားလုံးမှိတ်ခုံလို့စင်နေလက်အကုန်ဖြုတ်ရှိတော့အဲ့ဒါချက်ကအမြဲတမ်းမြင်နေရလေကိုရှင်မှာမြင်နေတော့ဒါကြီးကအမြဲတမ်းရှိနေတာမှမဟုတ်ဘဲနောက်တစ်ခုကမိခလာကြီးလည်းအမြဲတမ်းမရှိဘူးကိုတိပါတယ်ဒါရင်အဲ့တော့မိခလာဆိုတော့လည်းအမြဲတမ်းတက်မနေဘူးအမြဲတမ်းလည်းဟိုကြမနေဘူးဟိုနှိမ့်လိုက်ကြလိုက်ဘဝကြီးမှာရှိနေမယ်နောက်မိခလာဆိုရာကြီးကလည်းအခုလိုသားတို့မှာတက်ရှိမြင်နေပြင်မယ်နောက်နှစ်ပေါင်းဘလောက်ဆိုရင်ရှိကြမှာလည်းရှိတော့ပါလိမမြဲတဲ့တရားယုံချင်းငယ်အမြဲလက်ကင်ထားပါတယ်နေ့စဉ်ချင်းငယ်မှာနေ့စဉ်နဲ့အမြချင်းငယ်ကိုသိမယ်ဆိုတာကြီးကနားထဲမှာတွေ့နေတယ်ကြားကြားနေတဲ့ခါကျတော့တခါကျကိုကကြောက်ရွံ့တုန်ကျွန်းတဲ့စိတ်တွေလည်းတကယ်ဖြစ်တယ်တခါလေးကျကိုမှပါရီမမပြည့်သေးဘူးနော်ပါရီမလည်းမပြည့်သေးဘူးလုပ်ငန်းတွေလည်းဟိုသူကိုလုပ်ခဲ့တဲ့ရည်မှန်းချက်တွေလည်းမပြည့်သေးတဲ့အခါကျတော့ဒီလိုမျိုးဝဝင်လာတော့ကြောက်စိတ်တော့ဖြစ်မိရဲ့တခါလေးကျဩငါတိမ်လေးဆောက်ချင်သေးတယ်ငါចောင်းလေးတွေကတော့ငါဆောက်ထားတယ်ဖျားလေးလည်းငါတည်ထားတယ်အဲဖျားကြီးလည်းငါတည်ထားတာရှိရဲ့တခါမပြီးသေးဘူးဟိုမိခလာဆိုရာကြီးတော့မရှိသေးဘူးပေါ့နော်အဲအဲ့လိုမျိုးကိုရည်ရွယ်ချက်တွေရှိပေမဲ့မပြည့်မြောက်သေးဘူးဒီချိန်မှာငါမဖြစ်ချင်သေးဘူးဆိုတော့ရောဘတ်လေးတော့ရှိသေးတယ်ဒါပေမဲ့မတက်နိုင်ဘော့တားရင်ဖြစ်ခင်လဲဖြစ်ရမှာပေါ့နော်အဲ့ဒီရဲ့မမြင်တဲ့တရားချင်းကနှိမ့်စင်မြင်နေတဲ့အခါကျတော့လောကယုံချင်းကကြောက်လာတယ်ဒါကြီးကဘာမှမရှိတာယူသိလာတဲ့အခါကျဘာမှလည်းမဖြစ်ချင်တော့တားရင်ချက်ကအခုလုံနေရတယ်အရင်ပင်မမာတယ်တားဘာလို့ပြန်မလဲလို့မေးလို့ရှိရင်မိခလာဆိုဖြစ်လာဖို့အတွက်စူးစားခဲ့ရတာအချိန်လေးပြီးစူးစားခဲ့ရတာရလာပြီရလာတဲ့အခါကျတော့လေဟလာဒီဟာကြီးကိုတီမင်းအောင်စူးစားရပြန်ဝတ်သားရဲ့သမီးရဲ့တက်မလားမပြုတ်ကြသွားအောင်တခါကိုကမလုတ်ပြီမဲ့လေကို့ကိုလုတ်တဲ့လူတွေကို့တိုက်တဲ့လူတွေအားလုံးကိုကိုကဘာမှတော့ပြန်မလုတ်ဘူးကိုဘယ်လိုခေါ်မလဲဟိုရံမလုံနိုင်အောင်ကိုပါလဲစူးစမ်းလိုက်ရတာတာတိမလားဟိုဘယ်လိုခေါ်မလဲတော့အဆတ်ဆအရာပေါ့နော်တတိနဲ့နေအဲဝင်းရံနေကိုလည်းကိုခဲလို့အဲ့လိုမျိုးဘယ်လိုခေါ်မလဲတာရင်အရန်ကိုဟိုစိတ်မောရတယ်နော်တခါအဲပြုတ်မကြသွားအောင်လေစိတ်မောရတယ်တကယ်တော့လေပြုတ်ကြသွားတော့လေဘာမှမရှိတော့တေတော့လေဘာမှမရှိတော့အရာကြီးကိုတိလိုက်တဲ့အချိန်မှာချစ်ကေဘာကူမလဲမတောင်းတတော့ပါဘူးသို့တော်လေသက်ရှင်နေတဲ့အကာလမှာလူအပ်တဲ့လောက်လူအပ်တဲ့သားဥပမာပြစ်ချမ်းမိုင်ညံ့သွားမယ်တဲ့ဟုတ်လားတခုခုကိုအခုလိုကိုလှူကျင်နေတဲ့ကိုငွေလေးရှိမှလေနော်ကိုမှအစင်လေးပြီမှသူများကိုပေးနိုင်တယ်လို့ကိုရဲ့ချမ်းမိုင်ကိုမိသားစုချမ်းမိုင်ကိုရဲ့ပေါ့မွန်းချင်ချမ်းမိုင်ကိုကြည့်ရှုဆောက်ရှောင်နိုင်မယ်အဲ့ဒါတွေလိုတဲ့အတွက်သားလေးချင်းငယ်ဆက်ပြီးလုပ်နေခြင်းဖြစ်တယ်ချင်းငယ်ချမ်းသာဖို့လဲလုပ်ဖို့စကူလည်းမရှိဘူးဒီလောက်ကလေချမ်းလည်းမချမ်းသာဘူးသားဟိုချစ်ကြတော့အမှုပညာသမားတွေကအသက်သာတည်တည်သွားကြမယ်တကယ်တမ်းရလိုက်စားလိုက်အဲတကယ်တမ်းအမျော်မြင်တွေးပြီးတော့ရှိတဲ့လူတွေလောက်ပဲသူတို့မှခြေဆုပ်လက်ကင်လေးရှိပြီးတော့ဘယ်လိုခေါ်မလဲသားရဲ့ဟိုဘဝနေဝင်ချိန်မှာလေကောင်းကောင်းမွန်မွန်လေးဆက်သွားတာကိုအများတော်ဖြစ်တော့ဒီအမှုပညာအားလုံးဟာရုပ်ကလေးလှနေတုန်းအတန်လေးကောင်းနေတုန်းစမ်းလေးရှိနေတုန်းသာအလုံးလုံးဖြစ်ကြတာလေသူအိုသွားရင်သူအတန်မကောင်းတော့ရင်အကုန်လုံးအိုပယ်ဖြစ်ကုန်ကြတာအဲ့တော့အမှုပညာသမားတွေရဲ့ဘဝတစ်ခါချင်းသိတနာမှုကောင်းပါတယ်သူတို့ကြချိန်တိုင်းရင်သူတို့ဘသူမှလည်းမကြည့်တော့ဘူးလှစ်လူရှူထားချင်းခါတဲ့ဘဝမှာအဲ့ဒီဘဝရောက်သွားခဲ့ရင်ကိုမကို့အထုပ်ကလေးကိုရှိမှဆိုတော့အသိလေးကိုတော့ကိုဟိုအရင်ကကိုရှိတယ်။ဒါကြောင့်မို့ကိုတက်တိုင်တက်လောက်နေကိုစုတယ်။နောက်ပြီးတော့ကိုစားစားချင်ကကိုစားတယ်၊လှူစားချင်ကလှူတယ်။ကို့အတွက်ပါမဲ့ဟာလေးလည်းကိုစုတယ်ပေါ့။အဲ့တော့ချိန်မြင့်ကိုလှူနိုင်တာပေါ့သမီးရဲ့။ကိုချိန်မြင့်ကိုဘာစကူကိုစပါကိုချစ်ချစ်လှူနိုင်တယ်လေ။အဲ့လိုမျိုးတော့ချက်ငငယ်ငယ်လေးကလှုပ်ထားတဲ့အတွက်ကြောင့်အဆင်ပြေပါတယ်သား။တခုတော့ရှိတာပေါ့နော်။ဒီဘာမှမပိုင်ဆိုင်ရဘူးဘာမှလည်းမဟုတ်ဘူးဘာမှလည်းမရှိဘူးဆိုတာသိတဲ့အချိန်မှာတော့ဘာမှလည်းမဖြစ်ချင်တော့ပါဘူးဒါရေရှိနေတဲ့အရာလေးကိုပဲဆက်လက်ပြီးတော့ထိမ့်သိမ့်သွားတာဒါပဲရှိပါတယ်အဲ့တော့ဒီနေ့ဒီမှာအားလုံးကလည်းဒီမှာပတ်သက်ပြီးတော့ဟိုကနေလည်းဒီဘဝတ
ဟုတ်ကဲ့ပါနေပြန်တော့အနေနဲ့တီရှိဟုတ်ကဲ့ပါချစ်ငယ်လေးတခုနေပဲပြောချင်ပါတယ်ဟိုဒီသားတို့ရဲ့မီဒီယာကိုကြည့်နေတဲ့ဘေးတက်ကြီးချစ်ငယ်ကိုချစ်တဲ့ဘေးတက်ကြီးရှိမယ်ဟာလာမုံနေလူလည်းရှိရှိမှာပေါ်တော့ဒါပေမဲ့နေပါနေမှာပါတော့နေမှာပါတော့ရှိလို့မရှိတော့လားဟာလာအဲ့ဒါဆိုပျော်ပါပြီးသားရဲ့ဟိုရှိလည်းရှိမှာပေါ်တာရဲ့လူတွေကဟိုတရတရကမသိကြတဲ့အခါကျအပြင်ပန်းကနေပြီးတော့ဆုံးဖြတ်ချက်ချကြတာကိုတကယ်တော့သိသွားတဲ့အခါအော်သူစိတ်ကဒီလိုပါလားသူစိတ်ကဒီလိုပါလားဒါကြောင့်ဒီလိုဖြစ်တာပဲဟိုစိတ်ထားကြီးမတူပေမဲ့သဘောထားကြီးမတူပေမဲ့လေအော်ဒါကြောင့်ဒီလိုမတူတာပဲလေဆိုတော့တရတရခွင့်လွတ်လိုက်ရင်သားရဲ့အမုန်းတရားမရှိပါဘူးเนาะအဲ့လိုမျိုးလေးရှိတာပေါ့အဲ့တော့ချင်းရဲ့ကြည့်နေတဲ့ဒီတက်ကြီးရှိမယ်ဟလာဒီဖုံဖုံစီရပညာဝန်တာကိုဟိုကြည်ညိုတဲ့ပေးတက်တွေလည်းရှိမယ်အဲ့ဒီကြည့်မိတဲ့အခါကြလို့ရှိရင်ဖုံဖုံရဲ့အခုတိုက်ခန်းလေးရတော့320ကြမယ်တဲ့ဒါပေမဲ့ဖုံဖုံလက်ထဲမှာအခုဆုထားတာလေးနဲ့ဗာလေးနဲ့ဆိုတော့ချင်းရဲ့ထင်တဲ့တော့အဲ့လိုပေါ့လေ330 340လောက်တော့သူပေးသွင်းနိုင်သွားပြီပေါ့နော်ချင်းရဲ့အလှလေးတွေနဲ့နောက်ပြည်ပကအလှလေးတွေနဲ့ဆိုတော့ပေးသွားနိုင်ပြီပေါ့နော်။တန်တဲ့ပစံလေးကြတော့သူလစဉ်လေးလှူလှူသွားမယ်။ဥပမာပြပိသက်ကတွေ့လို့ရှင်ဖပုံးရဲ့ဖုန်းနံပါတ်ကလေးလည်းချင်းငယ်သားတို့ပေးပေးပါမယ်။သားတို့လည်းတွေ့သိရတယ်နော်ဖုန်းနံပါတ်ချင်း။အဲ့ဒါဆိုရင်9000ပဲလှူလှူ1000ပဲလှူလှူအဲ့လိုလေးထည့်လိုက်တဲ့အခါကျတော့သူလစဉ်မပြတ်ယုံပေါ့ယုံပေါ့နော်။အဲ့ယုံကိုပေးသွင်းထားနိုင်တယ်ဆိုရင်ဖမုံတွေ့နေစရာလေးခိုင်းမြဲသွားတာပေါ့နော်320လောက်ကြမယ်တဲ့အခုတော့သူ့လက်ထဲမှာရှိတာ330 340လောက်တော့လှူပြီးပြီးထင်းနေချစ်ငယ်ထင်းတော့ကျန်တဲ့ပတ်စံလေးတော့လိုသေးတာပေါ့နော်ကျန်တဲ့ပတ်စံလေးတွေကိုတနိုင်တပိုင်လေးပေါ့9000ပဲလှူလှူ1000ပဲလှူလှူ3000ပဲလှူလှူလစဉ်လေးလှူသွားလို့ရှင်ပူပြီးတော့အဆင်ပြေပါတယ်လို့ချစ်ငယ်ကနိဗ္ဗာန်ဆုံးအနေနဲ့ဟိုဘယ်လိုခေါ်မလဲပြည့်တက်ကိုဘယ်လိုခေါ်မလဲနှိုးဆိုတာပေါ့နော်ဒါကျေးဇူးတင်ပါတယ်တားတို့တမီးတို့အဝေးရက်နေလာပြူပါတာနော်တားတို့လည်းကုသိုလ်တွေရပါစေကုသိုလ်ရပါစေ